Andy Warhol. No, no, mira que tú has. Ve, ve esa, ve que vale, chao, chiche, chao, hola, no. Creía, no, ve, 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 everything happened for a reason, everything happened for a reason. ဒီကနေ့ဒီဖြတ်ပါတဲ့ကိစ္စမကောင်းဘူးဒါပေမဲ့အဲ့ဒါအကောင်းဆုံးဖြစ်လာဖို့မှတ်ထားမကောင်းဆုံးအရာဒီအကောင်းဆုံးဖြစ်လာဖို့ဘုရားပြင်ဆင်တဲ့အရာဖြစ်တယ်ဆိုတော့ဘယ်တော့မှမင်းနဲ့မကောင်းဆုံးအရာဒီအကောင်းဆုံးဖြစ်လာဖို့အင်မတန်နီးကပ်နေပြီဆိုတော့သဘောပေါက်လိမ့်စမ်းပါအဆိုးဆုံးအရာဒီအကောင်းဆုံးဖြစ်ဖို့ရန်အတွက်အင်မတန်နီးနေပြီတင်းဘဝမှာအဆိုးဆုံးရင်ဆိုင်နေရတာခ
ယ်လောကမှာမျောလင့်စရာမရှိတော့ရင်မျောလင့်စရာရှိတယ်လန္တလာရှိတယ်ကျက်သာပါပြောလဲဆိုတော့ဘုရားခင်ဒီလည်းငါတို့ခွန်လို့ရဖြစ်ခွန်အားကိုပေးတော်မူဘေးရောက်တဲ့ကာလအထူးဖြင့်ကုမတော်မူကြောင်းထင်ရှားလည်းရှိတယ်ထို့ကြောင့်ပထူမြေကြီးဒီရွေ့သွားရင်တောင်များတုံတုံနဲ့သမုတ်ပြာကိုကြတော်လဲငါတို့ဒီကြောက်တဲ့ချင်းမရှိသမုတ်ပြာရေးပြီးဟုံးဟုံးမြေတွေဝင်တော့ပါလိမ့်စေလိုက်တဖို့ထားတဲ့ဖြင့်တောင်များတုံတော့ပါလိမ့်စေဘာပြောလာလဲလောကမှာဖြစ်ချင်တာတွေအကုန်ကဘာကြီးကပြောင်းပြန်ဆောက်ဖို့ဖြစ်သွားပါစေကွာတဲ့မြစ်တပြည့်ရှိတယ်အဲ့ဒီမြစ်ကဘုသူပြသလားဖရာမြစ်တပြည့်ရှိတယ်ထိုမြစ်ရေးပြီးစီးလေအမြင့်ဆုံးသောဘုရားကျင်းဝတ်တော်ကြီးအတတ်ရှင်းသောမြို့တော်ကိုရှင်သန်စေတယ်။အရေးကြီးတဲ့တဲ့ရတ္တထဲမှာဘုရားနေရာယူဖို့အင်မတန်ရည်ကြီးတယ်။မြစ်တမြစ်ရှိတယ်မပေတဲ့အဲ့ဒါဘုရားမြစ်တမြစ်ရှိတယ်အဲ့ဒီဘုရားကတဲ့ရတ္တထဲမှာဝင်ရောက်အုပ်စိုးနေရာယူပါစေ။လေဖြတ်နေတဲ့သူတယောက်ချက်ချင်းပဲတရိယာနဲ့ငါ့ကိုခေါ်လို့ငါထူးမယ်တဲ့။ကြီးတော့ရတယ်မသိတော့လည်းနေတယ်ရောငါဖော်ပြမယ်။တကယ်ခေါ်ရင်ထူးပါလားသူခေါ်လိုက်တယ်။ခေါ်တော့ဘာဖြစ်လဲ။အဲ့ဒီအိယာထဲကနေဆွဲထုတ်ခဲ့တယ်ဗျာ။အာမင်။အိယာထဲကနေဆွဲထုတ်ခဲ့တယ်ဗျာ။ဒီနေ့ဘုရားကောင်းမြတ်ခြင်းကြောင့်မပြောဘဲသူမနေနဲ့တော့ဘူး။ဟဲ့အဲ့ဒီဘုရားရတဲ့နေရာဆောက်သူစေးတောက်ဆရာမလို့တော့ဘူး။ဟုတ်။သူဘုရားပဲအားကိုးတယ်။တခါကျွန်တော်နဲ့ Portland Oregon ရောက်တဲ့အချိန်မှာသူတော်တော်လေးဒီမကောင်းဖြစ်တယ်တော်လေးစီမကောင်းဖြစ်တယ်အဲ့ဒါကျွန်တော်လည်းဆေးလိပါလေးတော့ကြောမတော့ဘူးဆရာကျော်စုပဲတော့မဆုစုတော့ဘယ်နေရာဆိုတော့မပူတာလေးတိုင်လာလို့လည်းရှိတယ်အမှဆိုတော့သူကကျော်ချင်းဆိုတော့လေအဲ့အမှလည်းရှိတယ်ဆိုတော့အဲ့အမှလည်းဖေးဆုနေတော့ပို့ဖို့ကိုယ်ဘူးကိုယ်ဘူးဆိုအောင်တက်ဆိုအကျော်ပြောလို့တက်ဆိုအစိုးချင်းဘူးတယ်တော့အမကွေးကိုတက်ဆူတက်ဆူတယ်အဲ့ဒီတက်ဆူနေတဲ့အချိန်မှာဘုရားရဲ့ဘုံစင်လာတာအဲ့ဒီခန္ဓာကိုယ်ထဲကရှိသမီးအာမင်လာတယ်အားလုံးဆွဲထုတ်တော့လေသူပဲခံစားလို့သိတယ်အပူလိုက်တစ်ခုကဆွဲထုတ်ပါတော့သူရဲ့ခန္ဓာကိုယ်ထဲမှာရှိအဲ့ဒီချက်ဒီစာကိုခန္ဓာကိုယ်ထဲမှာပေါ့ပါလန်းဆက်သွားတာ။ခီးတွေတောက်ချောက်သွားတယ်ကျွန်တော်တို့။ဘုရားကွယ်ကချင်းတာမရှိရင်ဝယ်တဲ့ကိစ္စမဟုတ်ဘူး။ကျွန်တော်ဟာခါသွားတဲ့လမ်းခီးဆိုရင်အဲ့ဒီဟာခါလူတွေတော့မပြန်ချက်ကြောက်တယ်။ကျွန်တော်တို့ဒီလိုမျိုးတက်သွားတဲ့ချိန်မှာရေရအဲ့လိုဆင်းတာ။ရေရအဲ့လိုဆင်းတာ။ဟိုကြောက်ခဲကိုဘာကောပုံပါအိမ်မှာတမကြောက်เสียကောင်းတယ်ခေးစဉ်ကျွန်တ
จนอตัวตอตอลิสุเลยตลุก้าตลุตเดก้าอารมณ์เนี่ยช่วยชอจาเนเนลิเตย์หูจับเลยทำไมพี่ไอ้กวยกาชินเนี่ยพี่ไอ้ผู้ส่งชินเนี่ยตัวแรกขามาเจ้าสิ่งเดียวไม่ชีบูเขามุ่งไปยอดเดนพี่ไอ้เข้มปุ๊บอะไรตู้กงที่ช้าสิเนี่ยจนอบ้าวพี่ไอ้เช่นเดียวนี่คุ้มมากเอลี่พี่ไอ้ชีเดสุดเนี่ยแต่เช็คเลยอะไรไม่รู้มาไม่เนี่ยแต่คุ้มพี่ไอ้แต่เจ้าจอยส์มาอย่าไปเลย never say no way เลย never say no way Jesus said I am the way never